ားလုံးပဲမင်္ဂလာပါကျွန်တော်ရော်နီဆန်းလွန်ပါကျွန်တော်ဆရာကြီးမြတ်တန်းထက်မြန်မာပြန်ပေးထားတဲ့စနစ်ငြိမ်းချမ်းရေးဆိုတဲ့စာအုပ်ကြီးဖတ်ပြလာတာဒီကနေ့အပိုင်း150ဇာတ်သိမ်းပိုင်းမှာအခန်း30တူတာပီကလှုပ်ဆောင်ချက်တည်းသည်စိတ်ဆန္ဒအလျောက်လွတ်လပ်စွာပေါ်ခြင်းလောတို့ဒီမဟုတ်မလွဲသာသောလိုအပ်ခြင်းနေရာမှာတရားဤစိတ်စော်မှုကြောင့်ပေါ်ထွက်လာခြင်းလောဟုသောပြဿနာ၌ပြုလုပ်သူနှင့်ပြင်ပကပါလောကကြီးဤဆက်သွယ်မှုဒေတာလှုပ်ဆောင်သူနှင့်စစ်ဆေးဝေဖန်သူတို့ဤကြားတွင်တည်ရှိသောအချိန်အကွာအဝေးကာလနှင့်ပြုလုပ်သူနှင့်ပြုလုပ်မှုကိုဖြစ်ပေါ်စေသောအကြောင်းတရားများဤဆက်သွယ်မှုပယောဂတို့ကိုလိုက်၍ဆုံးဖြတ်အပ်ပေသည်ဤနည်းများဖြင့်သာလူတယောက်ဤဘဝကိုဝေဖန်စဉ်းစားပေသည်ဥဒဟယုံအားဖြင့်လူတယောက်သည်ပြင်ပကပါလောကကြီးနှင့်လည်းဆက်သွယ်မှုနီးစပ်အံ၎င်း၏ဆောင်ရွက်ချက်နှင့်ထိုဆောင်ရွက်ချက်ကိုဝေဖန်စစ်ဆေးမှုတို့သည်အချိန်ကာလအားဖြင့်လည်းဝေးကွာအံတဖန်ထိုဆောင်ရွက်ချက်များ၏အကြောင်းတရားများကိုလည်းကျွန်ုပ်တို့သိအံထိုခါ၌ထိုလူ၏ဆောင်ရွက်ချက်သည်၎င်း၏စိတ်ဆန္ဒကြောင့်ပေါ်ပေါက်လာခြင်းမဟုတ်ဘဲမလွဲသာသောနေရာမှတရားများကြောင့်ပေါ်ပေါက်လာခြင်းဖြစ်သည်ဟုကျွန်ုပ်တို့မြင်ကြရလိမ့်မည်ဖြစ်ပေသည်တဖန်လူတယောက်သည်ပြင်ပကပါလောကကြီးနှင့်ဆက်သွယ်မှုဝေးကွာအံ၎င်း၏ဆောင်ရွက်ချက်သည်လည်းမကြာမီကမှပေါ်ပေါက်လာခဲ့ခြင်းဖြစ်အံ့ထိုဆောင်ရွက်ချက်များ၏အကြောင်းတရားများကိုလည်းကျွန်ုပ်တို့သိမြင်ခြင်းမရှိအံ့ထိုကား၌ထိုလူ၏ဆောင်ရွက်ချက်သည်မလွဲသာသောနေရာမှတရားများ၏စိတ်စော်မှုကြောင့်ပေါ်ပေါက်ခြင်းမဟုတ်ဘဲ၎င်း၏စိတ်ဆန္ဒကြောင့်လွတ်လပ်စွာပေါ်ပေါက်လာခြင်းဖြစ်သည်ဟုကျွန်ုပ်တို့မြင်ကြရလိမ့်မည်ဖြစ်လေသည်ထို့ရာတွင်ကျွန်ုပ်၏အမြင်၌ကကျွန်ုပ်တို့သည်ထိုလူနှင့်ပြင်ပကပါလောကကြီး၏ဆက်သွယ်မှုသည်နီးစပ်သည်ဖြစ်စေဝေးကွာသည်ဖြစ်စေအချိန်ကာလအားဖြင့်လဲတိုသည်ဖြစ်စေရှည်သည်ဖြစ်စေအကြောင်းတရားများကိုကျွန်ုပ်တို့သိသည်ဖြစ်စေမသိသည်ဖြစ်စေထိုဥဒါဟယုံနှစ်ရက်စလုံး၌လုံးဝလွတ်လပ်ခြင်းဟု၍မရှိနိုင်ချေမလွဲသာသောလုံးဝလွတ်အပ်ခြင်းဟု၍လည်းမရှိနိုင်ချေလုံးဝလွတ်လပ်ခြင်းဟု၍မရှိဟုဆိုရခြင်းမှာအောက်ပါအကြောင်းများကြောင့်ဖြစ်၏နံပါတ်1လူတယောက်သည်ပြင်ပကပါလောကကြီး၏ဩဇာလွှမ်းမိုးမှုမှအယောင်ရိုက်ခတ်မှုစိတ်စော်မှုမြည်မြလွတ်ကင်းသည်ဆိုစေဟင်းလင်းပြင်တဲ၌မိတင်းနေထိုင်သမျှကာလပတ်လုံးလွတ်လပ်ခြင်းဟု၍မရှိနိုင်ချေလူ၏လှုပ်ဆောင်ချက်တိုင်းကိုလူ၏ပတ်ဝန်းကျင်ရှိအရာများနှင့်လူ၏ခန္ဓာကိုယ်ကြီးကပြုပြင်ဖန်တီးလျက်သာရှိလေသည်ဥပမာအားဖြင့်ကျွန်ုပ်သည်လက်ကိုမြောက်၏ထို့နောက်ပြန်ချ၏ဤအပြုအမူသည်လွတ်လပ်စွာပေါ်ပေါက်လာသောအပြုအမူဟုထင်ရ၏။ထို့ရာတွင်မြောက်ချင်သည့်ဘက်သို့မြောက်၍ရသလောမရချေ။အရာဝတ္ထုများကတားဆီးနှောက်ယှက်ခြင်းမရှိသည့်ဘက်သို့သာမြောက်နိုင်သည်မဟုတ်လော။သို့မဟုတ်ကျွန်ုပ်၏ခန္ဓာကိုယ်ကြီး၏အနေအထားကတားဆီးနှောက်ယှက်ခြင်းမပြုသည့်ဘက်သို့သာမြောက်နိုင်သည်မဟုတ်လော။ဤတွင်ကျွန်ုပ်သည်ကျွန်ုပ်၏စိတ်ဆန္ဒအလျောက်လွတ်လပ်စွာလက်မြောက်သည်ဆိုရ၌အတားအဆီးမရှိသည့်ဘက်ခန္ဓာကိုယ်အနေအထားကခွင့်ပြုသည့်ဘက်သို့သာမြောက်နိုင်ခြင်းကိုတွေ့ရလေပြီ။သို့ဖြစ်လျင်လွတ်လပ်ပါသည်သလား။ကျွန်တော်၏လှုပ်ဆောင်ချက်သည်အတားအဆီးမရှိ၊အနှောက်အယှက်မရှိ၊စိတ်ဆော်ခြင်းမရှိ၊တိုက်တွန်းခြင်းမရှိပေါ်ပေါက်လာမှသာလျင်၎င်းကိုလွတ်လပ်သည်ဟုခေါ်ရလိမ့်မည်ဖြစ်ပေသည်။လောက၌လုံးဝလွတ်လပ်သောလူတစ်ယောက်ကိုပြပါဆိုလျင်ထိုလူသည်ဟင်းလင်းပြင်၏အပြင်ဘက်တွင်မှီတင်းနေထိုင်သူတဦးသာဖြစ်ရပေလိမ့်မည်။ထို့ရာတွင်ဟင်းလင်းပြင်ဤအပြင်ဘက်တွင်မှီတင်းနေထိုင်သူဆိုသည်မှလည်းမရှိနိုင်ချေ။နံပါတ်1ကျွန်ုပ်တို့သည်လူတကားဤလှုပ်ဆောင်ချက်ကိုစစ်ဆေးရ၌လှုပ်ဆောင်သည့်အချိန်နှင့်စစ်ဆေးသည့်အချိန်သည်မြည်မြှဝေးကွာသည်ဖြစ်စေ။အချိန်ကာလသဘော၌လွတ်လပ်ခြင်းဟု၍မရှိနိုင်ချေ။ဥပမာအားဖြင့်ကျွန်ုပ်သည်လွန်ခဲ့သည့်တစ်ဆက္ကန့်ကပြုလုပ်ခဲ့သောလှုပ်ဆောင်ချက်တစ်ခုကိုပြန်လည်စစ်ဆေးသောအခါ၌ထိုလှုပ်ဆောင်ချက်သည်လွတ်လပ်စွာပေါ်ပေါက်လာသောလှုပ်ဆောင်ချက်ဟုထင်ရ၏။တို့ရတွင်စင်စစ်၌ကမလွတ်လပ်ချေအကြောင်းမူကားထိုလှုပ်ဆောင်ချက်သည်လှုပ်ဆောင်ချက်ကိုပြုလုပ်သည့်အချိန်ကာလနှင့်ဆက်ဆက်လျက်ရှိကထိုအချိန်ကာလကိုအမိပြုနေသောကြောင့်ဖြစ်လေသည်ကျွန်ုပ်သည်ကျွန်ုပ်၏လက်ကိုမြှောက်နိုင်သလားထို့သောမေးပြီးနောက်ကျွန်ုပ်သည်လက်ကိုမြှောက်၏တို့ဖြစ်လျင်လက်ကိုမမြှောက်ဘဲနေနိုင်သလားထို့သောမေးပြီးသည့်နောက်တစ်ခဏ၌ကျွန်ုပ်သည်လက်မမြှောက်ဘဲနေနိုင်ခြင်းကိုတတ်သိပြရန်အတွက်လက်ကိုမမြှောက်ဘဲထား၏တို့ရတွင်လက်မမြောက်ဖဲနေနိုင်သလားဟုမေးသည့်အချိန်နှင့်လက်မမြောက်ဖဲထားသည့်အချိန်သည်မတူတော့ပြီအချိန်ကွာခြားခဲ့လေပြီအချိန်ကိုကျွန်ုပ်လည်းတားဆီးခြင်းငှာမတတ်နိုင်ပြီထို့များမက
so so ga miao khe do let ne yakhu ma miao phe tha do let ti le ma tu do bi tho mya ma ga chinou let miao sin ga chinou pat wan chin twin shi ni do le tu ne let ma miao phe tha sin chinou i pat wan chin twin shi ni do le tu ti le ma tu do bi let miao tha sin ga shi khe do a chain ti goun lon twa khe le bi chinou ti let miao chin ne let cha tha chin ko da byai nat ma lou nai che ta khu re ko da lou nai bi ti now ta khana rwin chinou i let ko ma miao phe tha chin ti let miao yan sait san da ma phit paw chin chaung ma hou che chinou ti ta chain the nai let miao chin ne let cha tha chin na khu sa long ko ma lou nai daw chaung da phit le ti tho chaung chinou to i lou saung jet ti lut let ti sait san da a lo a lyaw paw paw nai ti hu chin lien a tei ne anagat to i ne na mai phit daw pyet sou ban ta khu de shi ma da phit be le mi ta ni a phin a chain kala i a pyan ban nai ti shi ma phit nai be le mi to ya rwin loka nai a chain kala ne kin ywe ti ni daw a ya hu ma shi nai che number 3 chano to di lou saung che ta khu i a chang tia ko mi mya na ma le di phit se tho lou saung che nai long wa lut let chin hu daw a ya hu ywe ma shi nai che to mho a chang tia ma shi daw lou saung che hu ywe ma shi nai che chano to di mi mi i lou saung che to mho အခြားသူတဦးဤလှုပ်ဆောင်ချက်ဤအကြောင်းတရားကိုမြည်မြနားလည်ခြင်းမရှိသည်ဖြစ်စေစင်ကျင်တုံတရားကမူအကြောင်းတရားရှိရမည်ဟုယူဆလျက်ရှိကထို့အကြောင်းတရားကိုရှာဖွေလျက်ရှိလေသည်အကြောင်းတရားဟူ၍မရှိဘဲမြည်သည့်အကျိုးတရားမျှမထင်နိုင်ချေကျွန်ုပ်သည်အကြောင်းတရားနှင့်ကင်းသောလှုပ်ဆောင်ချက်တစ်ခုကိုပြုလုပ်ရန်လက်ကိုမြောက်၏တို့ရတွင်ထို့သို့အကြောင်းတရားနှင့်ကင်းသောလှုပ်ဆောင်ချက်တစ်ခုကိုပြုလုပ်ရန်ရည်ရွယ်ခြင်းသည်ပင်လျင်လုံဆောင်ချက်ဤအကြောင်းတရားဖြစ်လျက်ရှိလေပြီထိုများမကလူတယောက်သည်ပြင်ပကပါလောကကြီးဤဩဇာပတ်ဝန်းကျင်ဤဩဇာမှကင်းလွတ်သည်ပင်ထားပါအောင်ပြစ္ဆုတ်ပံတွင်ပြုလို့သည့်၎င်းဤယုတ်တည့်ရဲ့လုံဆောင်ချက်တစ်ခုကိုပင်စဉ်းစားသည်ထားပါအောင်ထိုလုံဆောင်ချက်၌မြည်သည့်အကြောင်းတရားမျှမရှိဟုပင်ထားပါအောင်လူများဤလုံဆောင်ချက်များ၌လည်းမလွဲသာသောဤယာမတရားဤပမာဏသည်တုံညာနှင့်ညီမြသောပမာဏမျှသာပါဝင်သည်ပင်ထားပါအောင်ထိုအခါ၌လည်းကျွန်ုပ်တို့သည်လုံးဝလွတ်လပ်ခြင်းကိုတွေ့နိုင်လည်းမည်မဟုတ်ချေအကြောင်းတော်ကားပြင်ပကပါလောကကြီးဤဩဇာမှကင်းလွတ်၍အချိန်ကာလဤအပြင်ဘက်တွင်ရပ်တည်ကအကြောင်းတရားနှင့်ကင်းကွာလျက်ရှိသည့်တတဝါတူသည်လူတတဝါတူမဟုတ်နိုင်သောကြောင့်သာသည်ထိုကြောင့်လောက၌လုံးဝလွတ်လပ်ခြင်းဟူ၍မရှိနိုင်ဟုဆိုခြင်းဖြစ်၏တဖန်လုံးဝလိုအပ်ခြင်းမရှောင်မလွဲသာဖြစ်ရခြင်းဟူ၍လည်းရှိသလောမရှိနိုင်ခြင်းလူဤလှုပ်ဆောင်ချက်ဟူသည်သည်လွှဲရှောင်မရခြင်းဤယာမတရားဤလက်အောက်ခံလုံးလုံးဖြစ်သည်ဟူ၍လည်းမပြောနိုင်ခြင်းဤသို့ဆိုရခြင်းမှာအောက်ပါအကြောင်းတို့ကြောင့်ဖြစ်၏နံပါတ်၁ကျွန်တော်တို့သည်လူမှီတင်းနေထိုင်သောဟင်းလင်းပြင်ကြီးဤအခြေအနေကိုမြည်မြသိစေကာမူကျွန်တော်တို့ဤအတိတရားသည်မြည်သည့်အခါမျှပြည့်စုံလိမ့်မည်မဟုတ်ခြင်းအကြောင်းမူကားထိုအခြေအနေများ၏အရေးအတွက်သည်အဆုံးအစမရှိသောဟင်းလင်းပြင်ကဲ့သို့အဆုံးအစမရှိများပြားလှသောကြောင့်ဖြစ်လေသည်ထို့ကြောင့်လူကိုလွှမ်းမိုးဩဇာပေးလျက်ရှိသောပတ်ဝန်းကျင်အခြေအနေများအားလုံးကိုကျွန်ုပ်တို့မသိသမျှကာလပတ်လုံးလောက၌လုံးဝရှောင်လွှဲမရခြင်းဟူ၍မရှိနိုင်ခြင်းတစုံတစ်ခုသောလွတ်လပ်မှုအတိုင်းအတာသည်ကျန်ရှိနေသေးတာဖြစ်ပေသည်နံပါတ်1လုံဆောင်ချက်တစ်ခုကိုပြုလုပ်သည့်အချိန်နှင့်ထိုလုံဆောင်ချက်ကိုစစ်ဆေးသည့်အချိန်နှစ်ခုတို့ကြား၌ကာလအားဖြင့်မြည်မြရှည်ဝေးစေကာမူထိုကာလသည်အဆုံးရှိသည်သာဖြစ်ပေသည်အချိန်သာလျှင်အဆုံးမရှိခြင်းဖြစ်လေသည်ထို့ကြောင့်ဤအချက်၌လည်းလုံးဝလွှဲရှောင်မရခြင်းဟူ၍မရှိနိုင်ခြင်းနံပါတ်3လုံဆောင်ချက်တစ်ခု၌တန်ကွင်းဇက်တစ်ဖွဲ့ရှိသောအကြောင်းတရားဇက်များကိုကျွန်ုပ်တို့မြည်မြသိသည်ဆိုစေကာမူကျွန်ုပ်တို့သည်ထိုမြရှိလျားသောဂွင်းဆက်တဖွဲ့ရှိသည့်အကြောင်းတရားဇက်များကိုသိမြင်နိုင်မည်မဟုတ်ချေအကြောင်းတော်ကထိုအကြောင်းတရားဂွင်းဆက်များ၌အဆုံးမရှိသောကြောင့်ဖြစ်လေသည်ထို့ကြောင့်လုံးဝရှောင်လွှဲမရခြင်းဟူသည်မရှိနိုင်ချေထိုမြမကလွတ်လပ်ခြင်းဤပမာဏသည်တုံညာနှင့်ညီမျှသောပမာဏမျှရှိသည်ဆိုလျင်ကျွန်ုပ်တို့ထင်တကယ်သို့တေကံဤလူတယောက်သို့မဟုတ်မမွေးသေးသောကလေးတယောက်သို့မဟုတ်လူညံ့လူဖြင်းတယောက်စသည်တို့တွင်ဖြစ်ပေါ်လေရှိသည့်ဤသူလွတ်လပ်ခြင်းဟူ၍လုံးဝမရှိဟုဆိုလျင်လူဘဝလူအဖြစ်ကိုပါပယ်ဖြတ်ရတော်မည်ဖြစ်လေသည်အကြောင်းမူကားလွတ်လပ်ခြင်းဟူ၍မရှိတော့သည်နှင့်တပြိုင်နက်လူဟူ၍မရှိတော့သောကြောင့်ဖြစ်ပေသည်
တို့ဖြစ်ရကားလောက၌လူဤလုံဆောင်ချက်များသည်လုံးဝလွတ်လပ်ခြင်းမရှိနိုင်တကယ်သို့ရှောင်လွဲမရခြင်းဤယာမတရားဤလုံးဝဩဇာခံလဲမဖြစ်နိုင်ချေထို့ကြောင့်လူဤလုံဆောင်ချက်သည်လုံးဝလွတ်လပ်ခြင်းမရှိရှောင်လွဲမရခြင်းဤယာမတရားဤဩဇာကိုလုံးဝနာခံရသည်ဟုယူဆသည်နှင့်တပြိုင်နက်လူသည်အဆုံးမရှိသောဟင်းလင်းပြင်ဆက်သွယ်မှုအဆုံးမရှိရှေလျားသောအချိန်အဆုံးမရှိသောအကြောင်းတရားဆက်များကိုသိမြင်သည်ဟုယူဆရတော်မူတာဖြစ်လေသည်ဂျပန်လူဤလုံဆောင်ချက်သည်ရှောင်လွဲမရခြင်းဤယာမတရားကိုလုံးဝနာခံခြင်းမရှိလုံးဝလွတ်လပ်သည်ဟုယူဆသည်နှင့်တပြိုင်နက်လူသည်တယောက်ထီးတဲ့နေသည်ဟင်းလင်းပြင်ဤအပြင်ဘက်အချိန်ဤအပြင်ဘက်၌အကြောင်းတရားများနှင့်အဆက်အဆက်ကင်းစွာတည်ရှိနေသည်ဟုယူဆရတော်မူတာဖြစ်လေသည်လူသည်ရှောင်လွဲမရခြင်းဤယာမတရားကိုလုံးဝနာခံရသည်ဟုယူဆလျင်ကျွန်တို့သည်ရှောင်လွဲမရခြင်းကိုအတိတ်ပဲဖွင့်ဆိုရ၌အခြားမည်သည့်အရာနှင့်မျှဖွင့်ဆိုခြင်းပြုနိုင်တော်မူမဟုတ်ဘဲရှောင်လွဲမရခြင်းဤယာမတရားဖြင့်သာလျင်ဖွင့်ဆိုရတော်မူဖြစ်လေသည်ထို့သောဖွင့်ဆိုလျင်လောက၌နံဟူ၍မရှိယုတ်ချီးသာရှိပေလိမ့်မည်အစ္စတတရံဟူ၍မရှိဗဟိတတရံကြီးသာရှိပေလိမ့်မည်တပံလူသည်လုံးဝလွတ်လပ်သည်ဟုယူဆပြန်လျင်လေ၎င်းမှာဟင်းလင်းပြင်အချိန်အကြောင်းတရားစသည်တို့ဤပြုပြင်ဖန်တီးခြင်းမှလည်းကင်းလွတ်သည်ဟုဆိုရာရောက်ပေလိမ့်မည်ဤမျှလွတ်လပ်ခြင်းအချုပ်အနှောင်ကင်းခြင်းသည်မည်သည့်အတိတ်ဘယ်မျှမရှိသည့်သဘောကိုသာဆောင်ပေလိမ့်မည်ဤသို့ဖွင့်ဆိုလျင်လောက၌ယုတ်မရှိစိတ်ချီးသာရှိပေလိမ့်မည်ဗဟိတဟူ၍မရှိအစ္စတချီးသာဖြစ်နေပေလိမ့်မည်စင်စဲ၌ကကျွန်ုပ်တို့၏အမြင်သည်ထိုအစွန်းနှစ်စွန်းကိုရှောင်ကျဉ်၍မျက်စိမှပရိပရာကြာရလိမ့်မည်ဖြစ်ပေသည်စัจจဝလာကြီးနှင့်ပတ်သက်သောလူဤရှုမြင်ချက်သည်မျက်စိမှပရိပရာနီးပေါ်တွင်သာအခြေပြုပေသည်တဟင်းလင်းပြင်သည်အသွင်အမျိုးမျိုးရှိသောရုပ်တို့ဖြင့်ဖွဲ့စည်းထားသည်ထိုရုပ်တို့ကြောင့်သာကျွန်ုပ်တို့ဟင်းလင်းပြင်ကိုမြင်နိုင်ခြင်းဖြစ်သည်ဟင်းလင်းပြင်သည်အစမရှိအဆုံးမရှိဟင်းလင်းပြင်ကိုဤနီးမှအပအခြားတပါသောနီးတို့ဖြင့်ထင်နိုင်မြင်နိုင်စွာမရှိနှစ်အချိန်သည်တရင်ကားမျှရက်နာခြင်းမရှိအစအဆုံးမရှိသောလှုပ်ရှားပြောင်းလဲမှုဖြစ်သည်အချိန်ကိုထိုနီးမှအပအခြားတပါသောနီးတို့ဖြင့်သိနိုင်နားလည်နိုင်စွာမရှိသုံးအကြောင်းတရားနှင့်အကျိုးတရားတို့၏ဆက်သွယ်မှုသည်အစလည်းမရှိထို့ကြောင့်အဆုံးလည်းမရှိနိုင်ဤကားရုပ်ကိုအလေးပေး၍စဉ်းစားသောစင်ကြင်တုံတရား၏အဆိုဖြစ်၏တိလောက၌ငါသာရှိသည်ရှိရှိနေသမျှသောအရာတို့သည်ငါကထင်သောကြောင့်ရှိနေကြခြင်းဖြစ်သည်ထို့ကြောင့်ငါသာလျင်ဟင်းလင်းပြင်ဖြစ်သည်နှစ်ငါသည်ရေရင်ကဲ့သို့တသွင်သွင်စီးနေသောအချိန်ကိုပြစ်ဆုတ်ပန်ဟုသတ်မှတ်သည့်ကာလဖြင့်တိုင်းထွာခြင်းပြုသည်ထို့ပြစ်ဆုတ်ပန်၌ငါတယောက်သေးသာအသက်ရှင်နေသည်ဟုငါသိသည်ထို့ကြောင့်ငါသည်အချိန်ဤအပြင်ဘက်တွင်ရက်တည်နေသည်အချိန်နှင့်ကင်းလွတ်၍တည်ရှိနေသည်သုံးငါသည်အကြောင်းတရား၏အပြင်ဘက်တွင်ရက်တည်နေသည်အဘဲကြောင့်ဆိုသောငါဘဝ၏အချင်းအရာများကိုပေါ်ပေါက်အောင်ဖန်တီးသူမှာငါမှပင်ဖြစ်သည်ဟုထင်သောကြောင့်ဖြစ်သည်ဤကားစိတ်ကိုအလေးပေး၍စဉ်းစားသောသိစိတ်ဤအဆိုဖြစ်၏တို့ဖြင့်စင်ကြင်တုံတရားသည်ရှောင်လွဲမရခြင်းဤယာမတရားများကိုဖော်ပြ၏သိစိတ်သည်လွတ်လပ်ခြင်းအတိတ်ဘယ်ကိုဖော်ပြ၏လွတ်လပ်ခြင်းသည်စိတ်ကိုအသားပေးလွန်၏ဤသည်ပင်လျင်ဘဝဤအနှစ်သာရဖြစ်သည်ဟုလူဤသိစိတ်ကယူဆ၏မလွဲသာသောလိုအပ်ခြင်းဤယာမတရားသည်ရုပ်ကိုအလေးပေးလွန်၏ဤသည်ပင်လျင်လူဤစင်ကြင်တုံတရားဖြစ်လျက်ရှိလေသည်လွတ်လပ်ခြင်းသည်စစ်ဆေးဆန်းသက်ခြင်းခံရသည့်အရာဖြစ်၏မလွဲသာသောလိုအပ်ခြင်းဤယာမတရားကစစ်ဆေးဆန်းသက်သောအရာဖြစ်၏လွတ်လပ်ခြင်းသည်အစ္စတတရံဖြစ်၏စိတ်ဖြစ်၏မလွဲသာသောလိုအပ်ခြင်းဤယာမကဗဟိတတရံဖြစ်၏ရုပ်ဖြစ်၏၎င်းတို့နှစ်ခုကြောင့်ငါဟုရှိခြင်းသိခြင်းဖြစ်၏၎င်းတို့နှစ်ခုသည်အစ္စတတရံနှင့်ဗဟိတတရံအဖြစ်ဆက်သွယ်လျက်ရှိကြ၏ထိုနှစ်ခုကိုတစ်ခုစီခွဲခြားကြည့်မှသာလျှင်ကျွန်တို့သည်တသီးတခြားစီတည်ရှိသောမြင်နိုင်ထင်နိုင်စွာမရှိသောလွတ်လပ်ခြင်းနှင့်လိုအပ်ခြင်းဟူ၍ရှိသည်ဟုသဘောပေါက်နိုင်လိမ့်မည်ဖြစ်ပေသည်ထိုနှစ်ခုပေါင်းဆက်ကြည့်မှသာလျှင်လူဘဝ၏အတိတ်ဘယ်ကိုရှင်းလင်းစွာနားလည်နိုင်လိမ့်မည်ဖြစ်ပေသည်ထိုနှစ်ခုကိုပေါင်းဆက်လိုက်သောအခါ၌ထိုနှစ်ခုသည်တစ်ခုကိုတစ်ခုအပြန်အလှန်အမိသဟဲပြုလျက်ရှိကြ၏အပြန်အလှန်အကျိုးပြုလျက်ရှိကြ၏
有年岁一片，这苦果这苦跑遍了世界。头那苦没洗的那这边呢，不挖回原来没洗难道去？如一不挖过地道，就弄出一地间的阿恰么好？如来到世上大呢，上来没亚到六阿千里亚马提亚罗一十多半个地间大起来的。第二个，第三年圣经中的亚米亚一尼亚马提亚米亚罗阿千千一十多半个地间大起来的。第二个。圣念有多一十多目个地间大片里的，大把娃一边把个把老家几个地道，见到多一地间的阿恰么好，大把娃因阿祖命呢，上来没亚见尼亚马提亚一十多目个地间大片里的，但你个把娃一阿念大拉片到六六千呢，圣经中提亚一尼亚马提亚命肉阿千千一十多目个地间大片里的，但你个圣念有多一十多目个地间大片里的。三界极马多达巴瓦伊因阿苏苗地，真都都伊阿巴奈一地尼加伊，拉冈都伊阿千阿雅古，真都都没地加切。拉冈因阿苏苗古虽眼睛算阿眉间，列色的德瑞森阿萨地片阿苗苗阿米贝加伊，多亚瑞路伊阿端奈西多阿古木，真都都地加贝地，托阿古罗勒千户阿米贝加雷地，多亚瑞。这诺多的虽然经一阿古，拉高一阿罗阿廖年内天内见面时，卢加三大马达年内天内见时伊。这诺多的虽然经阿古哪来的苏亚奈，虽然经阿古听求他的，像瑞美亚见尼亚马古弟弟阿丹阿达马达哪来伊？乌巴马阿片就必须阿罗奈阿雷见时的，或者谁阿有阿萨马，你有点伊虽然经尼亚马阿提老古达第一。阿拉杜边，这诺多的，罗勒到西山大谷，拉高伊阿罗阿廖，面南天南见面时节，卢加蒂马达面南天南见时伊，这诺多的，罗勒到西山大谷地面的苏亚奈，拉高谷听求他到，像瑞美亚见尼亚马谷弟弟阿丹阿达面达地面伊，乌巴马，卢人地亚的胡多地见地亚马的，小推三界到西巴伊内，加族人三亚尼亚马地亚面阿提拉谷达地伊。都皮亚嘎，路易阿蒂年迪亚胡的阿恰马后，巴瓦伊阿涅达拉胡多罗勒千古，圣经中迪亚伊尼亚马名片单团继续在前大片里的，路的罗勒到西山大谷单亚拿来伊，多亚瑞阿恰到因阿苏名古嘎，路的单亚拿来前马后者，得先拿来亚前片伊，伊的边连路易罗勒到西山大内阿恰到因阿苏名伊恰拿前片里的。多亚瑞，圣经中的亚伊阿面奈嘎，如伊罗勒到西山大地来，阿恰到因阿祖名呢，就如他撇来的。所以眼前啊，也是啊，但亚伊帮杀前啊，杀的因阿祖后的名的阿龙，就如他撇伊，不然没他撇伊。拉高那个圣经中的亚嘎，今夜有他见他撇伊。阿拉杜边，苏巴因阿祖名呢，罗勒到西山大地来，就如边撇伊，不然没他撇伊。拉刚古圣经中的亚嘎快加月，米德缪告诉他见大片来的。罗勒前的罗阿前么虚弱的念的边呢？多么好！拉刚古阿代表判诉他的圣经中的亚伊尼亚玛米亚么虚弱的念的边呢？拉刚的所以眼睛阿不，啥的达巴瓦因阿苏米亚呢？把米亚乖边恰纳罗米么好些？圣经中的亚伊阿米奈罗勒前后的阿恰么好？不哇！伊破壁前阿么酸难到，得人家阿有命大撇来的。你拉姐，那克大爷命古，勒办你到阿伊木拉阿啥的阿陪你。阿不，列是的德邦，啥的阿命伊木拉阿啥的阿陪你。伊别的那的，那克大皮拉，尤巴皮拉，大杜皮拉，尤卡皮拉，巴纳皮拉，啥的，勒办别伢也阿滴滴罗伊别的那撇伊。阿拉杜边，罗勒到西山大伊阿胡的阿贝尼，拉高伊穆拉阿萨的阿贝尼，伊别的那的亚苏文代表边亚伊别的那撇贝的，多亚瑞，这诺多麦蒂蒂多巴瓦阿涅达拉伊天海切，古扎比切米亚的代表边亚亚米亚卡雷拉亚米阿江亚米亚撇约，托天海切米亚伊穆拉比西撇多，巴瓦伊阿涅达拉卡阿比德玛卡雷拉亚米盖萨达撇来的。托尼杜边，黑脸片的包，阿青嘎拉的包，阿江的亚古阿米彪多的包肉片泡片多，如一轮来到西山大一天黑吃，古扎彪家面的，
ຈາຊວິນກະເລລາຍາມີອຈောင်းອຍາມຍາຜິດຢູ່ທົ່ວເທັນຫັດເຈກູຊາປິຈັດມຍາອີມູລາປິດສີຜິດຕໍ່ລົດລັດຕໍ່ໄສສັນດາກາອະພິທະມາກະເລລາຍາມີກိສາດາຜິດເລດີແລະຈຸຍໄຕປັນປິညာຍາມຍາໄນຈະນຸໂຕດີຈະນຸໂຕຕີຕໍ່ອຍາມຍາກູຊ່າງລ້ວຍມະຍາຈິນນິຍາມາຕຍາມຍາຫູຄໍສູໄລຈາອີຈະນຸໂຕມະຕີຕໍ່ອຍາມຍາກູກາຊິນຕັນຈິນອາຫູຄໍສູຈາເລດີຊິນຕັນຈິນອາຫູດີບະວະອີອະນິດຕ
ည်အလားတူပင်ရာဇဝင်သိပ်ပံပညာ၌လည်းကျွန်ုပ်တို့သည်ကျွန်ုပ်တို့သိသောအရာများကိုရှောင်လွှဲမရခြင်းနိယာမဟုခေါ်ဆိုလိုက်ကြ၏ကျွန်ုပ်တို့မသိသောအရာများကိုမူကားလွတ်လပ်သောစိတ်ဆန္ဒဟု၍တိမ်ကျုံခေါ်ဆိုလိုက်ကြလေသည်ရာဇဝင်အဖို့လွတ်လပ်သောစိတ်ဆန္ဒဟုသည်လူဘဝကြီး၏နိယာမတရားများနှင့်ပတ်သက်၍ကျွန်ုပ်တို့မသိဘဲကျွန်းကျန်နေသောအစိတ်အပိုင်းကိုခေါ်ဆိုထားသောပြည့်ညတ်တစ်ခုသာလျင်ဖြစ်ပေသည်အခန်းဆက်၁ရာဇဝင်သည်လူ၏လွတ်လပ်သောစိတ်ဆန္ဒ၏ထင်ဟပ်ချက်များကိုပြင်ပကမ္ဘာလောကအချိန်အကြောင်းတရားစသည်တို့ဖြင့်ဆက်ဆက်၍စစ်ဆေးခြင်းပြု၏တနည်းကားရာဇဝင်သည်စင်ကျင်တုံတရား၏နိယာမတရားများဖြင့်လွတ်လပ်ခြင်းကိုဖော်ပြခြင်းပြု၏ထို့ကြောင့်ဤလွတ်လပ်သောစိတ်ဆန္ဒကိုထိုနိယာမတရားများဖြင့်လေ့လာဖော်ပြခြင်းပြုသည့်အတိုင်းအတာထိရာဇဝင်သည်သိပ္ပံပညာရက်တစ်ခု၏အသွင်လက္ခဏာကိုဆောင်၏ကောင်းကင်၌နေလကျေတရားနက္ခတ္တကိုလှုပ်ရှားစေသောအရာမှာလွတ်လပ်သောအမိအခိုကင်းသောအင်အားစုတစ်ခုဖြစ်သည်ဟုနက္ခတ္တဗေဒကယူဆ၏အလားတူပင်ရာဇဝင်အဖြစ်အပျက်များကိုဖြစ်ပေါ်စေသောအရာသည်လူ၏လွတ်လပ်သောအမိအခိုကင်းမဲ့သောစိတ်ဆန္ဒဖြစ်သည်ဟုရာဇဝင်ကယူဆလေသည်တနည်းကားကျွန်ုပ်တို့သည်နိယာမတရားများ၏လက်အောက်ခံမဟုတ်ဟုယူဆလေသည်ဤသို့ယူဆလျင်နိယာမတရားများမရှိဟုဆိုရာရောက်ပေသည်သို့မဟုတ်သိပ္ပံပညာမရှိဟုဆိုရာရောက်ပေသည်စัจ java လာကြီးထဲ၌လွတ်လပ်စွာအလိုအလျောက်လှုပ်ရှားနေသောအရာရှိသည်ဆိုသည်နှင့်တပြိုင်နက်တစ်ခုတည်းပင်ရှိသည်ထားအောင်ကပ္ပလာနှင့်နယူတန်တို့တွေးရှိထားသည့်နိယာမတရားများကိုညင်းဆိုရာရောက်ပေသည်သို့ဖြစ်လျင်ကောင်းကင်တွင်နေလနက္ခတ္တယာစသည်တို့လှည့်ပတ်သွားလာနေသည်ဟုသောအယူအဆသည်လည်းရှိနိုင်တော်မည်မဟုတ်ချေအလားတူပင်လူလောက၌လူဤလှုပ်ဆောင်ချက်တစ်ခုသည်စိတ်အလိုဆန္ဒအလျောက်လွတ်လပ်စွာပေါ်ပေါက်လာခြင်းဖြစ်သည်ဆိုလျင်လောက၌ရာဇဝင်ဆိုင်ရာနိယာမတရားဟု၍လည်းတစ်ခုမျှမရှိဟုညင်းဆိုရာရောက်ပေသည်သို့ဖြစ်လျင်ရာဇဝင်အဖြစ်အပျက်များနှင့်ပတ်သက်သောအယူအဆဟု၍လည်းရှိတော်မည်မဟုတ်ချေရာဇဝင်သည်လူဤစိတ်ဆန္ဒများကိုမြင်းဖြောက်များဖြင့်ပြပေသည်မြင်းဖြောက်ဤတစ်ဖက်အစွန်းသည်မတိကိန်းဖြစ်၍အခြားအစွန်းတစ်ဖက်၌ကလူဤစိတ်ဆန္ဒကိုပစ္စုပန်၌သိခြင်းတည်းဟုသောသိစိတ်သည်လဟာပြင်အချိန်အကြောင်းတရားတို့နှင့်ရှင်၍ရွေလျားနေသည်ဟုယူဆလေသည်ထိုသိစိတ်ဤရွေလျားပြောင်းလဲခြင်းသည်ကျေပြန့်လာသည်နှင့်အမျှထိုလှုပ်ရှားပြောင်းလဲခြင်းဤနိယာမတရားများသည်လည်းထင်ရှားသည်ထက်ထင်ရှားလာသည်ဟုရာဇဝင်ကယူဆ၏၎င်း၏ကိစ္စသည်ထိုတိစေ၏ရွေလျားပြောင်းလဲခြင်းနိယာမကိုရှာဖွေရန်နှင့်အတိဘယ်ဖွင့်ဆိုရန်ဖြစ်သည်ဟုရာဇဝင်ကယူဆလေသည်ရာဇဝင်သိပ္ပံပညာ၏လက်ရှိရှုထောင့်အရာဆိုလျင်ရာဇဝင်အဖြစ်အပျက်များပေါ်ပေါက်လာရခြင်းသည်လူ၏အလိုအလျောက်ပေါ်ပေါက်လာသောစိတ်ဆန္ဒကြောင့်ဖြစ်သည်ဟုယူဆ၏ထို့ဖြစ်လျင်ကျွန်ုပ်တို့သည်ထိုရာဇဝင်နိယာမတရားများကိုသိပ္ပံနည်းကြစွာမြည်တို့ဖော်ပြခြင်းပြုနိုင်တော်မည်နီလူ၏စိတ်ဆန္ဒသည်လောကနိယာမတရားများကိုနာခံသောအရာမဟုတ်အလိုအလျောက်ပေါ်ပေါက်လာသောအရာလွတ်လပ်စွာပေါ်ပေါက်လာသောအရာဟုဆိုသည်နှင့်တပြိုင်နက်လောကနိယာမတရားများဟု၍မရှိနိုင်တော့ပြီ။ရာဇဝင်အဖြစ်အပျက်များသည်လူဤလွတ်လပ်သောစိတ်ဆန္ဒကြောင့်ဖြစ်သည်ဆိုလျင်ကျွန်ုပ်တို့သည်ထိုလွတ်လပ်သောစိတ်ဆန္ဒသည်မြည်သည့်အကြောင်းကြောင့်ဖြစ်ပေါ်လာသည်ဟုဆက်၍ရှာဖွေနေကြလိမ့်အောင်မည်ဖြစ်ပေသည်။သို့ဆက်လက်ရှာဖွေခြင်းမပြုနိုင်ဘဲတခါတည်းကိစ္စပြစ်အောင်လုပ်ရမှာရာဇဝင်အဖို့တလန်းသာရှိလေသည်။ဤဒီမှာအခြားမဟုတ်လွတ်လပ်သောစိတ်ဆန္ဒဤပမာဏကိုအဆုံးမရှိသေးငယ်သောပမာဏသို့ရောက်အောင်ပြောင်းလဲပြစ်ရပေလိမ့်မည်။သို့မှသာကျွန်ုပ်တို့သည်အကြောင်းတရားများကိုရှာဖွေခြင်းငှာလုံးဝမတက်နိုင်ဟုလက်ခံကြလိမ့်မည်သာဖြစ်ပေသည်။ဤအခါကျမှသာလျှင်ရာဇဝင်သည်အကြောင်းတရားများကိုရှာဖွေခြင်းမပြုတော့ဘဲနိယာမများအားရှာဖွေခြင်းကိုပြုလုပ်လာလိမ့်မည်ဖြစ်ပေသည်။ထိုနိယာမတရားများကိုလူတို့သည်ပဝေတနီကတဲ့ကပင်ရှာဖွေခဲ့ကြ၏
ยาสุวรรณติดเป็นปัญญาการลักขันยามีอจุยเอกขอดเต็มยาดีเลยเบาๆลากเกจ่ายตัวอย่างเรื่องละก้องอจุยเอกขอดเต็มยาดีเลยจังเตียมยาโก้แทยุยแทยุยเส้นยุยเส้นยุยควายจันสิพยาชาพุยจันพิ้งน้าสาวนายยาสุวรรณอีนิลังฮองตัวยาลำพิธีเจ็ดสิบอยู่ควายจันหลังจังตัวไล่ปาลีชิจารีดีลู่ลูกาอีติดเป็นปัญญาเยี่ยมยาอารมณ์ดีอีทุพิ้งน้าสาวนาย หลังห้องตัวเปลี่ยนยุติเป็นเลล่าจ้าเจงกูตาจุยอาเบดีติดเป็นปัญญาเยี่ยมยาอันเนอติจ้าทรงพิจารณาเป็นชาปัญญาที่สมมติสิประมาณนั้นติงเงาตัวเก่งกูจุยสิทธิ์นัยเก่งควายเจนนี่กูส่งกามติเกี่ยมยาสมมติสิติงเงาตัวเกี่ยมยาปังเสชเชนนี่กูไล่เขยเป็นชาปัญญาที่จังที่ยาสิทธิ์หัวตัวอายุสามกูส่งกานี่ยามาติยากูชาพุยเกย ตัวมหัศมติดอสงมิชิดอปมาณติงเงาตัวเกี่ยมยาอารมณ์อีตุนีตัวกงตัดที่กูชาเกย์อีอาชาตัวติดเป็นปัญญาเยี่ยมยาดีทุลังกูไล่เขจัดติดาเพลิดีปงสันอาพิยันตากว่าชาเย่ตบออกมาจูรูเป็นเพลิดีนิวเจนดีส่วนเงินเจนนิยามากูสาดเจนด้วยสีตัวอาคารนัยในเดือนละกองยี่จีเดือนละกองส่วนเงินในตัวกงตัดที่จะมีสีที่หูมาเปลี่ยนเกจ จีโซมาตีโซดอยาวัตถุมีนัยส่วนเงินเจนตัดที่อตีที่ชี้จ่ายที่หูตาเปลี่ยนเกลี่ยดีแต่นี้ก็นิวเจนดีจะวัตถุมีมีที่อตัวเลือกชาเปลี่ยนเลดีสุดที่พิจารณาโกชาพูดเช่นเล่นเจมพิวเกจีส่วนเมื่อชีจีโดอยาวัตถุเนี่ยส่วนเมื่อชีติงเงาตัวอยาวัตถุอารมณ์ดูนัยส่วนเงินเจนหูตัวตุนีที่กงตัดที่มีชีที่หูตาเปลี่ยนเกจีพิจารณาดีแต่บ่าวว่าติดเป็นปัญญาดีเลยอลาดูเป็นพิจารณาดี ละก้อนดูดีจังที่อาโกชาพูดเจมพิวเบนี่ยามามีอาโกตาชาพูดเกจ่าไปดียาส่วนติดเป็นปัญญาดีเลยทุนนี้ละก้อนตาพิเลดียาส่วนติดเป็นปัญญาดีวิธีตาทุดอปกุมีอีตัดแต่ในเชพอเกตอพิเอพิมีอาโกเยต้าเจมพิวเบลุมิโอมีอันนี้ลุลอกาลุอันเวจีอีลุชามูโกตาลีลาพอพิจารณ์พิมีสวากาละก้อนดีเลยจังที่อาโกเปเปกาพิเอพิมีอันหลังหลังสัสสัลีอาชิดอเซซันตา อสงมิชิดอติงเอโดอสิอปังเลมยาอาลงอีจุนีดอนิยามยาโกชาพุยยาเลมีตาพิเลดีตัวมโหยาสุเอพิเอพิจักคุณัยอติงเอซงดออสิอปังเลมยาพิจิตามันปีดูมยาอิสิสันตามยาโกพอพิยาเบเลมีอาคันสันเนกอบานิเกสอีสัจจาวลาอินิยามาโกสาเตนจุยชิกาตัดติทุพยาเขปีดีนาวนัย นี่ก็กบานจีก็เล็บเป็ดตัวละเจมหอมวยกบามีจีก็ตาเนี่ยก็เล็บเป็ดตัวละเนี่ยเจมเชจจังตีลากเกจ่ายทุกอายุสาดีเชฟปัญญาเชนดูอีอากาตาปีรับปัญญายามยาโกต้อนเล่นเชสีเปลี่ยนไปดีกบานิเกสอีอายุสาโกลักขันเลี้ยเชี่ยงอายุสาโกเนียนเปียเปลี่ยมีเชี่ยอายุสาโกลักขันเลี้ยกบานิเกสอีอายุสาโกเนียนเปียเปลี่ยมีหูเทียนเสียชีตัวอย่างเรื่อง กบานิเกสอีนิยามาโกลักขันปีดีนาวไหนเลยเชี่ยอายุสามยาโกใส่ยุลักขันเนจายาเซซูซันเนจายาเซพิจิตรีโกตุยาเลดีโทนี่จูไม่พามุเนยาสเวมูเอเจตัวดีเป็นชาอีนิยามาติยามยาละเอาแขมพิจิตรีหูละกองสุยาอุโชยสันเนตคุโกจะจงจะคุดอปัตุวีอันเนอธานเนซีบวายเอเชอันเนมยากาส่งพิจิตรีหูละกองลูอุยเนมีอ้อจัดตัวอีอชูอัสามันยิมยามูจ๊อ ลูมิอาสูไลอองไลเปียงชวยยาเจมพิจิตรีหูละกองยาสุเอ็นปัญญาเชนมิโอมิโอกะยาสุเอ็นตบอติยาอมิโอมิโอโกเปียงสูเกจ่ายทูตบอติยามยาไนอพิอพิจิตรีลูอีลุนละต่อไซสันท่าจังปอบเอาเขียเจมพิจิตรีหูดอเชี่ยงอายุอสังโกตอหลังเกลิดีเชี่ยงยาสุเอ็นอีตบอติยาโกสันเลยุลักขันจารุเดลีอสุบานิยามาเตมยาโกเนียนสุมาพิมีหูเทียนย อสุบะอายุอสัตย์เต็มยาโกลักขันเลี้ยงอพิอพิจารณาดีลุ่นละต่อไซสันท่าจังปอบเอาลาเจมพิจิตรีหูดอเชี่ยงยาสุเอ็นตบอติยาโกสันเลลีลาเจมพิวเยมลูรอหูเทมไมยาลีดีอสุยาอุโชยสันเนตคุตัวมโหลูมิอาอสุไลอองไลเปียงชวยดออพิอพิจารณาดีทุตุอีอีดอปัตุวีอันเนต้าซีบวายเอเชอันเนมีอ้อจัดทัดนันเจนชิมิชิซาดีอจังเทียมยาจังปอทวัลลาเจมพิจิตรีโซเลอสุยาอุโชยสันเนตมิโอโกตีทางดู ตัวมโหอพิอพิจารณาคู่กับปอบเอาเสียดูหูจะโน้ตเทียนเกิดอลูปโกรู้อีลุ่นละต่อไซสันได้ทุกอพิอพิจารณาทุกอุโชยสันเนตุปอบเอาเสียดอจังเทียพิจิตรีหูอยู่สายมาพิจารณาด้วยเช่ตัวต่อเลย
ကျွန်တော်တို့သည်စရင်အင်ဗေဒာဤနေရာမှများပထဝီဤနေရာမှများနိုင်ငံရေးဘောဂဗေဒာဤနေရာမှများဘာသာဝေါ်ဟာရဗေဒာဤနေရာမှများဘူမိဗေဒာဤနေရာမှများနှင့်အတူလွတ်လပ်သောစိတ်ဆန္ဒရှိသည်ဟုဆိုသောရှေးဟောင်းရာဇဝင်သဘောတရားကိုလည်းယခုတိုင်ဆက်လက်လေ့လာနေရစေပင်ဖြစ်လေသည်လက်ခံနေကြရစေပင်ဖြစ်လေသည်ယောဝါဒပိုင်းဆိုင်ရာအဘိဓမ္မာဤနေပင်၌ရှုမြင်ချက်အဟောင်းနှင့်အသစ်တို့ဤတိုက်ပွဲသည်ရှေလျားပြင်းထန်စွာဖြစ်ပေါ်ခဲ့၏။ဘာသာတရားသည်ရှုမြင်ချက်အဟောင်းကိုကာကွယ်ကာရှုမြင်ချက်အသစ်ကိုတိုက်ခတ်၏။ရှုမြင်ချက်အသစ်သည်ဖျားသခင်၏ဉာဏ်အလင်းရောင်ကိုဖြိုခွင်းသည်ဟုစွဲချက်တင်၏။တို့ရတွင်အမှန်တရားကိုတွေ့လာသောအခါ၌ကဘာသာတရားကသာလျှင်အောင်နိုင်ခဲ့၍အခြေခံသစ်ပေါ်တွင်ခိုင်ခန့်စွာယက်တည်ခဲ့လေသည်။အလားတူပင်ရာဇဝင်သိပ္ပံပညာဤနယ်ပယ်၌လည်းရှုမြင်ချက်အဟောင်းနှင့်အသစ်တို့သည်ယခုထက်တိုင်ပြင်းထန်ရှေးကြစွာတိုက်ပွဲဖြစ်ပွားလျက်ရှိ၏။ထိုအခါ၌ဘာသာတရားသည်ရှေးနည်းတူရှုမြင်ချက်အဟောင်းကိုကာကွယ်ကာရှုမြင်ချက်အသစ်ကိုတိုက်ခတ်၏။ရှုမြင်ချက်အသစ်သည်ဖျားသခင်၏ဉာဏ်အလင်းရောင်ကိုမှိမ့်မိန်စေသည်ဟုစွဲချက်တင်၏။ထိုတိုက်ပွဲနှစ်ရက်စလုံး၌နှစ်ဖက်စလုံးသည်ဒေါသဖြင့်မှုန်ကာအမှန်တရားကိုမမြင်နိုင်အောင်ဖြစ်လျက်ရှိကြ၏။အင်အားစုဟောင်းသည်နှစ်ပေါင်းများစွာတိဆောက်ခဲ့သောအဆောက်အအုံကြီးပြိုကွဲပျက်စီးခဲ့ခြင်းကြောင့်ဝမ်းနည်း၍မဆုံးဒေါသထွက်၍မဆုံးတတ၍မဆုံးဖြစ်လျက်ရှိ၏။အင်အားစုသည်အဟောင်းကိုဖျက်စီးလိုစေဖြင့်မှုန်ထူလျက်ရှိ၏။ရုပ်အဘိဓမ္မာဤသစ္စာတရားသစ်များကိုတိုက်ခိုက်လျက်ရှိသောအင်အားစုဟောင်းဤအမြင်၌အသစ်တွေးရှိသောသစ္စာတရားလို့ကိုလက်ခံလိုက်ပါကဖျားသခင်၌ယုံကြည်ခြင်းဖျားသခင်ဤဖန်ဆင်းမှု၌ယုံကြည်ခြင်းတို့သည်ပျက်စီးခြင်းတို့ရောက်ရချေတော့မည်ဟုထင်မှတ်လျက်ရှိကြ၏။ကော်ပါနီကပ်စ်နှင့်နယူတန်တို့ဤဉာဏ်မှတရားများကိုကာကွယ်သောအင်အားစုသစ်များ၏အမြင်၌ကဗော်တဲယားစသူတို့ဖြစ်သည်။ထိုသူတို့ဤအမြင်၌ကနောက်ထပ်တွေ့ရှိသောနက္ခတ္တဗေဒဉာဏ်များသည်ဘာသာတရားကိုအပြီးအပိုင်ရှင်းလင်းသုတ်သင်ပစ်သည်ဟုထင်မှတ်လျက်ရှိ၏။ထို့ကြောင့်၎င်းတို့သည်ဘာသာတရားကိုတိုက်ခိုက်ရ၌ဆွေးငင်ခြင်းဉာဏ်မကိုလက်နှက်တစ်ဖွဲအသုံးချလျက်ရှိကြလေသည်။ရှောင်လွှဲမရခြင်းဉာဏ်မတရားကိုလက်ခံလျင်ဝိညာဉ်ဟူသောအယူအဆအကောင်းနှင့်အဆိုးဟူသောအယူအဆနှင့်တကွထိုအယူအဆများပေါ်တွင်တည်ဆောက်ထားသောနိုင်ငံအဆိုးရနှင့်သာသနာအဆအုံဟောင်းများကိုဖျက်ဆီးရရောက်သည်ဟုထင်မှတ်ကြလေသည်။အလားတူပင်ယခုခေတ်၌ရှောင်လွှဲမရခြင်းဉာဏ်မတရားကိုစေတနာဝန်တန်းရှေ့နေလိုက်ပေးနေကြသူတို့သည်လည်းထိုခေတ်ကပေါ်တဲရာစသူတို့ကဲ့သို့ထိုနိယာမတရားကိုလက်နှက်တဖွဲအသုံးပြုကဘာသာတရားကိုတိုက်ခိုက်လျက်ရှိကြလေသည်။သို့တော်လည်းနက္ခတ္တဗေဒပညာ၌ကော်ပါနီကပ်စ်၏နိယာမသည်ဘာသာတရားကိုခြေဖြတ်ခြင်းမပြုယုံမြမကနိုင်ငံအစိုးရနှင့်သာသနာအဆောက်အအုံတို့အုတ်မြစ်ချရာဘာသာတရားတည်ဟူသောအခြေခံကြီးကိုခိုင်မြဲအောင်လုပ်ပေးခဲ့သည့်နည်းတူရာဇဝင်သိပ္ပံပညာ၌လည်းရှောင်လွှဲမရခြင်းနိယာမသည်ဘာသာရေးအခြေခံကောင်းကိုခြေဖြတ်ခြင်းမပြုနိုင်ရုံမျှမကခိုင်မြဲသည့်ထက်ခိုင်မြဲအောင်လုပ်ပေးလျက်သာရှိလေသည်။ကော်ပါနီကပ်စ်တို့ခေတ်ကနက္ခတ္တဗေဒပညာ၌အယူအဆကွဲလွဲချက်မှာအခြားမဟုတ်။ကျွန်တို့တို့ထိတွေ့သိမြင်ရသောဩဃာတလောကကြီးကိုမောင်းနှင်လှုပ်ရှားစေသူမှာအကျွင့်မဲ့ဖြစ်သောထာဝရဖြစ်သောအရာဟုတ်မဟုတ်ဟုသည့်ပြဿနာဖြစ်၏။အလားတူပင်ကျွန်ုပ်တို့ခေရာဇဝင်သိပ္ပံပညာ၌အငင်းပွားလျက်ရှိသည့်ကိစ္စမှလည်းအခြားမဟုတ်အဖြစ်အပျက်များကိုပေါ်ပေါက်စေသောအရာသည်ထာဝရဖြစ်သောအရာအကျွင့်မဲ့ဖြစ်သောအရာဟုတ်မဟုတ်ဆိုသည့်ပြဿနာပင်ဖြစ်လေသည်နက္ခတ္တဗေဒပညာ၌မူဩဃာတလောကကြီးကိုလှုပ်ရှားစေသည့်အရာသည်ကဘာမြေကြီးဤလှုပ်ရှားခြင်းဖြစ်သည်ဟုယူဆ၏ရာဇဝင်သိပ္ပံပညာ၌ကအဖြစ်အပျက်များကိုပေါ်ပေါက်စေသည့်အရာသည်လူပုဂ္ဂိုလ်ဤလွတ်လပ်ခြင်းသို့မဟုတ်လူဤလွတ်လပ်သောစိတ်ဆန္ဒဖြစ်သည်ဟုယူဆလေသည်။နက္ခတ္တဗေဒပညာ၌ကဘာမြေကြီးသည်လေပတ်သွားလာလျက်ရှိသည်ဟုသောအယူအဆသစ်ကိုလက်မခံနိုင်ကြသေးခြင်းမှာကဘာမြေကြီး၏မလုံမရှားနှင့်ယက်တီနေသည့်အဖြစ်နှင့်နေလကျေနက္ခတ္တာယာများ၏လှုပ်ရှားသွားလာနေသည့်အဖြစ်ကိုလက်ငင်းကြုံတွေ့နေခြင်းကြောင့်ဖြစ်လေသည်။အလားတူပင်ရာဇဝင်သိပ္ပံပညာ၌လည်းလူသည်ဟင်းလင်းပြင်အချိန်နှင့်အကြောင်းတရားစသည့်နိယာမတရားများ၏လက်အောက်ခံဖြစ်သည်ဟုသောအယူအဆသစ်ကိုလက်မခံနိုင်ကြသေးခြင်းမှာမိမိတို့သည်လွတ်လပ်သည်ပြုလိုရာကိုပြုနိုင်သည်ဟုသောကိုယ်တွေ့ခံစားချက်ကိုမစွန့်လွတ်နိုင်သေးခြင်းကြောင့်သာဖြစ်လေသည်။တို့ရတွင်နက္ခတ္တဗေဒပညာတွင်အယူအဆသစ်ကစောတကတက်ရ၌က
Jeno do di, kabam ye ji yi lo shah toa la jengo santa ti jui yue maya di ma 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 di. To ya ruen, yi to santa jui maya jeng jang, kabam ye ji di lo shah jeng ma shi yet di ni di hu so lien ga, a te pe gen me jeng a pshet to yao le mien pshet ba di. Kabam ye ji yi, jeno do ti jui santa jui maya do lo shah jengo le khan ma da lien, ni ya ma di ya miya ko dui shi le mien pshet ba di hu so yi. A la du bin, Yazwen te pendu le, a yu asa teka sotika teya nai. Jeno do di, bien pa kapa loka ji po rin, mi yu ti yu yet di nido, jeno do yi a pchiko mati hu so di ma, ma ma di. To ya rin, ito mati jen chong, jeno do di a mi a ko gen di. Jeno do yi se di, lun let di hu so lien ka, a te pe gen me jen a pchito ta xiao le mi pchipa di. Bien pa kapa loka ji nian de kwa, A che, a chong de ya sa di logo, mi yue di yue yet di lia shi di hu la khan ma da liye, ni ya ma de ya miya go di miyan le miye pye pa di hu so le di. To pye ya ga, I pye ta na ne ye sa lo nai, chano to yue che ya mi le ma de lan da shi ba di. La gao ma a cha ma ho, na ka ta pe da bian ya nai, hen len bian duen piang le lo sha jian ma shi. To ma ho, ka ba mi ji di piang le lo sha jian ma shi yet di ni di hu do, The game of Hotole, Hote Yang Tenya di Azu Asako Son Lu Yue, Hen Lem Bian Duen Piang Len Lo Sha Jian Shi Di, Tom Ho, Kabam Yi Ji Di, Le Ban Lo Sha Ni Di Hu Do, The game of Hotole, Mahote Yang Tenya di Azu Asako Ati Amap Yu Yam Chi Yi. Aladu, Yazuan Te Bam Jian Yan Night, Lu Duen Lun Let Chen Shi Di Hu Do, The game of Shi Dole, Shi De Yang Tenya di Achako Son Lu Yue, Lu Night Lun Let Chen Mashi Hu Do, The gay she dole, mashi de yang ten yan di a chako a ti a map yu yan da pchili dri. Diniyama, Kabajo sae siyaji, Leo Tolstoy ye, Sinne nyen jan ye, Sao ji, biso mawe kamiya. Salabido, Sao a map goga ni sanne a ti, masu miyago, papya pe ba me. Sinne nyen jan ye, wutu ji rin ba shi di a cho a cha a lam ya ne a cho sa sao miya di, ba mai nai ten sha ge di a cha a lam ne boku miya pya ba di. To jang, jendo nien sa lien di ti a pwaya miya gu ma su miya hu do gong zin pien, li duwe lien da jay su pang po bia ge ya, a duwe di ma li a duwe pieto ma su miya gu, a duwe li a sou nai la gong, a duwe nga ma shi a duwe ma su miya gu, a duwe shi a sou nai la gong po bia ge bie pie ya, ya ku a duwe gu ma san ni a ti ma su miya gu, da pa duwe po bia lai ba di. Sin nien nien jang yi, sao a ma gu, Danya ma suwa do apo nanji di thangane twa la da pyin myan na go shou lai mi di. Idi nin pat da yue sia wen tu u le phit sa ye sia tu u le phit do check off ga men da injury i danya myo di twei sait tet yue te tin do danya myo phit di. Tolstoy di 1812 khu ga sei pinya bahututa to tet phwin byo chin ma shi te chang go i sa bai mya phit twei wai byo lai chin phit di hu mat chet cha ga bu di. Sinne nyen jian yi sao amma da se ma ma su miya. To sa jom ma, boro di no daipwe piet bwa do ni, da da ri no ba ma, bojo ji gudu zofi a si yin kan sa jom piet di. To sa su ma, siya ji Tolstoy yi sinne nyen jian yi watu ji ruen, a che ne amma gai piet mu, tong le gu dwe ya yi, jaku da ka dwe ya bia mi. Bojo gudu zofi a si yin kan sa jom go, oko la na sa ngay ya ni ruen pe bo ga di. Shiva di no kanta tai pwe pya pwa do ogo la na sat le ye ni nao di ye pya di. To asi yin kan sa jong duen, bojo ba gri shen, bojo duch gof, sa du ro cha song bi hu po pya pa shi di. To chay nai, bojo ba gri shen sa di ye chi do bojo miya cha song jen ma shi di. Ogo la na sat chao ye ni ruen pya pwa di boro di no tai pwe cha ma da cha song cha jen pya di. Moscow myo re ruen twa pao ma shi pei mi ni do Russia tamaro amu dan Boji Yakovlev. To sa su, la gao ma, Russia bayin koyan do tep Boji hao Yakovlev phit yue. Name jo Russia sa yi sia ji Alexandra Hazin i pha gen phit di. Boji hao Yakovlev di Moscow myo go Napoleon tain do akha nai mi ta su ne atu taung tin chan yit khe di. To zin ga sa yi sia Long Hazin ma la da mya da shi de di. Yakovlev ma Italy saka tet tu phit yue, lagaw ma de sin mimi nin pyin tip ji pa ri myo rin ati a jwan phit khe bu du pyin tip bo chou Mosha nin sat mi di. Bo chou Mosha ga i tadin ko Napoleon than shao di. Tho kha rin Napoleon ga Yakovlev a shi ro to sin kho di. Napoleon than Yakovlev a kha sa win bon ko le chi ba au.
ရာကိုလက်သည်တောလိုက်အင်ဂျီအဆုတ်ကြီးကိုဝတ်ထားသည်ရှက်အင်ဂျီကလည်းညစ်ပတ်နေသည်ဖနက်ရှည်ကြီးကလည်းဖွာရခြင်းဆုတ်ပြက်လျက်ရှိသည်မုတ်စိတ်မရိပ်ရသည်မှာနှစ်ရက်ရှိပြီရာကိုလက်ကမော်စကိုမှဘေးမတီရံမခထွက်ခွာခွင့်တောင်းသည်နပိုလီယံကမြို့မှမြည်သူကိုမျှထွက်ခွာခွင့်မပေးရန်အမိန့်ထုတ်ထားပြီဖြစ်ကြောင်းမြည်သူကိုမျှကြောက်เสียရမလို့ပဲအေးအေးဆေးဆေးနေနိုင်ကြောင်းဖြင့်ပြောသည်ဂျာကိုလက်ကမိမိအိမ်မှာမီးလောင်သွား၍နေစရာမရှိတော့ကြောင်းပြောသည့်အခါ၌နပိုလီယံကဈေးရုံထဲတွင်နေနိုင်ကြောင်းဈေးရုံများကိုဒုက္ခသည်များအတွက်ဖွင့်ပေးထားကြောင်းပြောသည်ဤတွင်ဂျာကိုလက်ကရုရှားသူကောင်းမျိုးတဦးအဖို့ဈေးရုံထဲတွင်နေရသည်မှာရုပ်ပြက်လှကြောင်းဖြင့်ပြောပြန်သည်နပိုလီယံနှင့်ဂျာကိုလက်တို့စကားပြောပုံကိုဂျာကိုလက်သာစာရေးဆရာကြီးဟာဇင်က၎င်း၏မှတ်တမ်းတွင်အောက်ပါအတိုင်းရေးထားသည်ကျွန်ုပ်၏ဖခင်ကဤသို့တင်ပြသည့်အခါ၌နပိုလီယံသည်ခိတ္တမျှတွေ့သွား၏ထို့နောက်ရုတ်တရက်ပြောလိုက်သည်တို့ဖြစ်လျင်အလက်ဇန္ဒရာဘုရင်ထံသို့စာချုပ်တစ်စောင်ပေးပို့မည်လောပို့ပေးမည်ဆိုကသင်နှင့်သင့်မိသားစုအားငါသွားခွင့်ပြုမည်ပီတာစပတ်တို့ရောက်လျင်ကျွန်ုပ်၏ဖခင်ကိုနန်းရင်ဝင်အာရချေထံခေါ်သွားကြပြီးချုပ်နှောင်ထားကြပါသည်နိုင်ရင်ဝင်အာရချေကစာကြုံကိုဇာဘရင်ထံဆက်ပါသည်။ထို့ဖြင့်ကျွန်ုပ်၏ဖခင်သည်နိုင်ရင်ဝင်၏အိမ်တော်တွင်တလမျှအကျေချုပ်ခံထားရသည်။ထို့အတွင်မြည်သူနှင့်မျှတွေ့ခွင့်မရ။ဇာဘရင်ကလွှတ်လိုက်သောနန်းတော်အရာရှိတဦးဖြစ်သည့်ရှီရှ်ကော့ဖ်တဦးရဲသာလာရောက်၍မော်စကိုမီးလောင်ပုံပြင်သစ်တို့မော်စကိုသို့ဝင်ရောက်ပုံနပိုလီယံနှင့်တွေ့ခဲ့ရပုံတို့ကိုအသေးစိတ်မေးမြန်းခြင်းပြုသည်။အလက်ဇန္ဒရာဟာဇင်၏မှတ်တမ်းများရေးလက်တကူမှထုတ်ဝေသည်။တက်လူလင်ကမိခတ်ကိုချစ်လျက်ရှိစဉ်ဟူသောစာသားသည်ဤနေရာတွင်ရမ်းမိချစ်များမပေါ်မိခတ်ကြောက်များဖြင့်မိချစ်ရပုံကိုအသေးစိတ်ဖော်ပြထားသည်တန်မဏိကိုမိခတ်ကြောက်ပေါ်တွင်ချစ်ရသည်ထိုအခါမိဘွားများပွင့်လာသည်မိဘွားများကမိစာပေါ်သို့ကြာ၍မိဆွဲသည်ထို့နောက်တန်စားတစ်ခုကိုကန့်မှုန့်အရေတွင်နှစ်ပြီးမိညှိရသည်မဒန်ဒီစတီလတန်စာရေးခြင်း၎င်းမှာနပိုလီယံ၏ရန်သူအမျိုးသမီးကြီးဖြစ်သည်နပိုလီယံသည်၎င်းအလှည့်ရောက်သည့်နှင့်မဒန်ဒီစတေးလ်ကိုလိုက်လံဖမ်းဆီးသည်ထိုအမျိုးသမီးကြီးသည်1812ခုနှစ်တွင်စိန့်ပီတာစပတ်သို့ထွက်ပြေးလာခဲ့သည်ဇာဘီယင်ကကောင်းစွာကြိုဆိုခြင်းခံရသည်ကူတူဇော့ဖ်စစ်သေးနာပတိချုပ်ဖြစ်သောအခါတွင်မဒန်ဒီစတေးလ်သည်ကူတူဇော့ဖ်အားချီးကျူးဂုဏ်ပြုခဲ့သည်လူဖြောင့်စိတ်တို့စစ်သားကြီးတဦးဖြစ်သူဗိုလ်ချုပ်မိုဂန်၎င်းမှာနပိုလီယံ၏စစ်ဗိုလ်ချုပ်တဦးဖြစ်သည်ယာဂိုစလာဗာတွင်ကျင်းပသည့်စစ်ဦးစီးဌာနချုပ်အစည်းအဝေး၌ဆုတ်ခွာရေးနှင့်ဆက်လျဉ်၍နပိုလီယံကစန်တာပေးရန်တောင်းသောအခါတွင်ဗိုလ်ချုပ်မိုဂန်သည်ဤတိုင်းပြည်မှအမြန်ဆုံးအနည်းဆုံးလမ်းအတိုင်းဆုတ်ခွာသင့်သည်ဟုဒဲ့ဒိုးကြီးပြောချခဲ့သည်နပိုလီယံသည်စကားတခွန်းမျှမပြောတော့ဘဲအစည်းအဝေးကိုရုတ်သိမ်းကာဆုတ်ခွာရန်အမိန့်ထုတ်ခဲ့ခြင်းဖြစ်သည်စစ်နယ်ငြိမ်းချမ်းရေးစာအုပ်အမှတ်17ဤနည်းကိုစပိန်ပျောက်ကြားများကော့ကေးဆက်တောင်ပေါ်လူမျိုးများကကျင့်သုံးခဲ့ကြသည်ဟူသောစကားသည်1857မှ1853ခုနှစ်တွင်ရုရှားပြည်၌ကော့ကေးဆက်တောင်ပေါ်လူမျိုးစုများထကြွပုန်ကန်ကြသည်ထိုသဘုံတို့ကိုနှိမ်နင်းသည့်ရုရှားတပ်များတွင်ထိုစဉ်ကဆရာကြီးတော်လ်စတိုင်းအမှုထမ်းခဲ့ပူသည်ပီယာသည်ဤအဖြစ်အပျက်ကိုကာလအတန်ကြာကပင်လျင်ကြားခဲ့ပူပြီဖြစ်၏၎င်းမှာကုံတဲ့နှစ်ဦး၏ပုံဝတ္ထုဖြစ်သည်ဆရာကြီးတော်လ်စတိုင်းသည်ထိုပုံမြင်ကိုသဘောကျဟန်တူသည်ထိုပုံမြင်ကိုအခြေခံ၍ဖျားသခင်သည်အမှန်တရားကိုမြင်သည်ဟူသောဝတ္ထုတို့တစ်ပုဒ်ကိုရေးခဲ့ပူသည်ဂျိုဇက်ဒီမီတာ1954ခုဖွာ1821ခုနှစ်တည်ဆုံး၎င်းမှာပြင်သစ်တော်လှန်ရေးကိုစန့်ကျင်သူစာရေးဆရာကြီးတဦးဖြစ်သည်ဆာဒီနီးယားပြည်တန်အမတ်ကြီးဖြစ်သည်စိန့်ပီတာစပတ်တွင်ပြည်ပြေးအဖြစ်15နှစ်ခန့်နေထိုင်သွားသည်ယခုခေတ်သစ်ဝေဖန်ရေးဆရာအီရှေပါလင်ကစစ်နှစ်ငြိမ်းချမ်းရေးဝတ္ထုကြီးမှအချို့အချက်အလက်များအတွက်တော်လ်စတိုင်းသည်ဂျိုးဆက်ဒီမီတာ၏မှတ်တမ်းများကိုမှီညံပြုသည်ဟုအကိုအကားဖြင့်ပြထားသည်အနှစ်4000တည်ခဲ့သောဤပိရမစ်အဆောက်အအုံကြီးများကပင်ငါ၏ဖုံးတကိုးကိုငုံ၍ကြည့်စေအံ့ဟုတခါမျကူတူဇော့ဖ်မကြုံဝါခဲ့ချေဤဒီမှာနပိုလီယံအီဂျစ်ကိုတိုက်ဆင်ကပိရမစ်အဆောက်အအုံကြီးများရှေ့တွင်ကျုံးဝါခဲ့သောစကားဖြစ်သည်စစ်နှစ်ငြိမ်းချမ်းရေးစာအုပ်အမှတ်12 Fishti 1962ခုဖွာ
ตัวที่จำมันอภิธรรมเสียผิดดีชาดูไบรอันตัวท้องคนนี้ชาวสันเลโก้ตีส่งลักงานดีเปลี่ยนเตสายเสียเนี่ยนั่งงานยึดตุกขมันผิดดีจีเมียตอมหาเมย์เอพเวอร์เรื่องเรื่องเนี่ยออสเตรเลียรูปาวันตอมหาเมย์เอพเวอร์ผิดดีมูลค่ายี่เวจะกองกองเพียงเพื่อสิ่งเกิดขึ้นผิดต่อเลยนั่งด้วย แต่อุตส่าห์ไปยังสนิทกับกาเกวโดพบเพียงยี่อพยพเพื่อลากันดีนั่งงานบ้านเจ้าอัตเตนจีอีเชียร์บีอพยพเพื่อตีหูเล่อโชกาอยู่ซาจัดดีนี่ก็เลยอีเลียสัยพิโยยสันเนี่ยอีเลียสัยพิโยยสันเนี่ยเนี่ยสั่งเลี้ยงยี่อันนักเรียนนี่น่าวัตถุเรียนเลยลีเวนมาจะเส้นพบยากันดีอีดีมาแต่ท้องเสียชาวสันนักคุเรียนตอร์สตรายกูเรียนสันต์เคดอนนิมยาเพื่อตีแกนฟรี แต่ท้องเสียนั่นใช่สิ่งคู่พ่อแต่ท้องเสียคนนั้นสักคนเดียวที่สูตุดีนับปุ่นเลี้ยงทุบปัดจีแจมพิวเสียที่เอาพี่ดีจาวินักแต่ท้องเสียงาคู่พ่อแต่ท้องเสียคนนั้นสักเดียวที่สูลักงานดีจามันยาส่วนเสียจะอุปยดีทีนี้มาฉันเนี่ยยังยังสาวอเมกูมาอเมสันเนติมาสุมยาปีสูมีพี่ปาร์เลยมันเนี่ยพี่มา มีมาบาดาเปลี่ยนดูเนี่ยปุ่นในทวีดูรู้อีนี่กงเจ้าเตรียมยาจำยาสูเรตบังกุสเลปีรอพับยาไปบ้างไหมอารมณ์จิตุจะมาเรียบ